အားလုံးပဲမင်္ဂလာပါဒါအခုကျွန်တော်ဒါကော့ဘရာကညီလေးတယောက်ပေါ့နော်တကယ်လေးစားရတဲ့တတိကေအားကတတိကေညီလေးတယောက်စီကိုကျွန်တော်ဒါရောက်နေတယ်သူ့အကြောင်းကျွန်တော်နည်းနည်းဆက်စုပြီးရဲ့အချိန်မှာအင်တာဗျူးမမေးရမနေနိုင်ဘူးပေါ့နော်အဲဒါကြောင့်မလို့အခုလိုမျိုးဒါမင်းမြန်ဖို့အတွက်လေးလှုပ်လိုက်တာဖြစ်ပါတယ်ပေါ့နော်အဲ့တော့ညီလေးနည်းနည်းလေးနာမည်လေးနဲ့ကိုယ့်ရဲ့အကြောင်းလေးအချင်းလေးမိတ်ဆက်ပေးဟုတ်အာနာမည်ကတော့မေဖုံမြတ်ပါဒီရဲဘော်နာမည်ကတော့မှုံကြီးလိုပဲခေါ်တယ်မှုံကြီးလိုမြန်မာတက်ကတော့ဒီဘိုင်းဒီရဲရောက်တော့အာမှုံကြီးလိုขอแม่ขอပါတယ်ဟာဒီတော်လေးလေးရောက်တာကတော့17လပိုင်းတရက်နေ့ရရောက်တာပါဒီကကောအရင်ဆုံးရောက်တာပါတငယ်ချင်းနဲ့နှစ်ယောက်ဒီဘက်ကိုရောက်လာတင်းတန်းတက်တယ်တင်းတန်းတက်ပြီးတိတ်မကြဘူးနောက်ပြီးပြန်ဆင်းတယ်ဆရာတယောက်ကပြန်ဆင်းဟိုက်တယ်တင်းတန်းတက်ပြီးတာလည်းအာပြန်ဆင်းပြီးတော့တိတ်မကြဘူးဒီကကောတိုက်ပွဲရှိတယ်အဲ့ချိန်မှာပြေးရတယ်ပြေးရအချိန်မှာဘီဘွားရောက်ဘီဘွားရတဆင့်ဟိုနေလေးအောင်စကန်းနေရောက်ရွာဘယ်လိုလဲဆိုပြည်သူအနေနဲ့ပဲအဲတုန်းကပြေးရတာပြေးရကိုကရဲဘော်ပဲဒါပေမဲ့ပြည်သူတယောက်အနေနဲ့ပဲပြေးပြီးတော့မှချိတ်ချက်တွေနဲ့ပြန်လိုက်ဟိုစကန်းကြီးပြန်ရောက်ပါတာအဲတုန်းကအဲ့ရနေပြီးတော့ထွက်ပြေးမသွားဘူးထွက်လည်းမပြေးဘူးအောင်အဲ့ချိန်မှာအရန်နဲ့ငပ်ပြက်ခဲ့တော်တော်လေးငက်ခဲ့တယ်ဟိုဘယ်လိုလဲဆိုတော့မမားရဲ့အမှုတ်ကအဲ့ဒါလောက်စားခဲ့ရတယ်မမားမပါပဲလေဘာမှမပါပဲနေတာအဲတုန်းကတော်တော်လေးကိုလေရိတ်ခါပို့မယ်ဆိုရင်လည်းကိုကရဲဘော်တယောက်ဖြစ်နေရတဲ့အကြောင်းမို့လို့ပြည်သူတွေဦးစားပေးတယ်နောက်မှာပဲအဲ့လိုလိုဖြတ်တန်းခဲ့ရတာပေါ့တကယ်ချင်းနေတယ်အများကြီးပဲအိမ်မှာပြေးခဲ့ရတာအဲ့အဖွဲရှိတာလေ30ကျော်တယ်30ကျော်တာတကယ်ချင်းတွေရောအကူတွေရောဆိုတော့သူတို့တွေလည်းကွဲသွားတယ်သူတို့လည်းတနေရာစီကိုလည်းတနေရာစီတနေရာစီဆိုမဲ့တချို့တကယ်ချင်းတွေပါလာတယ်အမားတို့ခင်းတဲ့အမားတယောက်လည်းရှိတယ်သူနဲ့တူတူပဲပြေးရတာအဲ့နေပြီးတော့မှဘူတာဘောစီပြန်ရောက်လာအဲ့တော့ဒီတော်လန်ကြီးဒီထားပါတော့အာနာသိန်းဖြစ်စဉ်ဖြစ်သွားတယ်เนาะဒါမင်းအောင်လည်းအာနာသိန်းလိုက်တယ်အဲ့ချိန်မှာဘယ်လိုခံစားရလဲပြီးတော့ကျတော့ဒီတော်လန်ကြီးတဲ့ကိုပါပြတယ်အခုဆိုလက်နဲ့ကင်ပြီးတော့တိုက်ပွဲလည်းဝင်ခဲ့ဘူးယူเนาะအဲ့တော့အဲ့လိုမျိုးထိခြေနေထိရောက်အောင်ပေါ့เนาะဘာတွေကတွန်းအားဖြစ်သွားတယ်ဒီလေတွန်းအားဆိုတော့ဒါအာနာစသိန်းလုံးအားဆိုရင်တော့လိုင်းတွေဘာကြီးစပြတ်သွားလားဘာဖြစ်တာလဲဘို့ကိုယ်ကကြောက်ရတာပေါ့ကြောက်ကြောက်ကြီးတိတ်မကြဘူးအာနာသိန်းပါဟောမဟုတ်သေးပါဘူးဆိုပြီးဒီလေးပါဖြတ်ကြည့်လိုက်တော့လေအာနာသိမ်းသွားတယ်ဆိုတော့ဒီလိုမျိုးအပထမတော့တော်လန်လာတော့ဆန္ဒပြရတယ်အကုန်လိုက်လုတ်တယ်အဲ့တော့ထိပဲနိုင်တယ်ဒါမှမဟုတ်တော့တဖြည်းဖြည်းနဲ့အချိန်ကြီးကပူပူဆိုးလာတယ်ပထမဆုံးလှဲတက်မှာပြစ်တယ်ပြစ်တဲ့အချိန်မှာလည်းရှိတယ်အဲ့အချိန်မှာပြေးရတယ်ဘလို့ဘလို့ပြေးရတယ်ပြေးပြီးတော့အိမ်ပြန်ရောက်တယ်နောက်ပြီးကအဲ့တော့မြို့နယ်တွေမှာပြစ်သေးဘူးလေကိုမြို့နယ်မှာကိုပြန်ပြတဲ့အချိန်မှာထပ်ပြစ်တယ်ပြစ်နေချင်းတော့ဘေးနားမှာတငယ်ချင်းကရှိတယ်ကျောင်းလုံးကတငယ်ချင်းပဲကျောင်းတစ်ချောင်းလေးပဲသူကထိသွားတယ်အော်တော့တော့ပြန်ဆွဲလို့မရဘူးဆွဲလို့မရတော့ပြေးရတယ်သူကလည်းဘယ်လိုပြောမှဆိုဒါရှိရကာဝါလို့ဖြစ်သွားအော်ပြန်မပြေးဒါသူကအရှိမနေပေးတယ်နေပြီးတော့အထီသူဆွဲဖို့အချိန်လည်းမရဘူးနောက်နေ့ချိန်သွားတဲ့အချိန်မှာသူ့ရဲ့ဥပေါင်းအခွန်ကလွဲမှာပဲကျန်နေတော့အော်သူအလောင်းလုံးဝပြန်မရဘူးသူ့အမေကလည်းငိုတော့ဗောအဲတော့ကသူလည်း16ဝန်းရှိသေးတယ်ငငယ်လေးတွေငငယ်ချင်းတွေအားတော့ပြရတော့အော်ဒီတိုင်းနေလိုက်သေးတယ်အဲတော့ကလေနေနေပို့ပို့ဆိုးလာတဲ့အဆင်မပြေတော့ဘူးဒါနဲ့ကင်မှာဒီကောင်တော်လာလို့မှရတော့မယ်ဆိုတော့စိတ်တက်နေဒီထဲရောက်လာအဲကျတော့အဲဒီအခုတော်လာရေးတဲ့ရောက်တဲ့အချိန်မှာအတွေ့ကြုံနေပါတော့အဲတိုက်ပွဲတွေဆိုရင်လည်းမမရရပဲတိုက်ပွဲတွေရှိတယ်လေပြီးရင်အဲ့လောက်အဲ့လိုအခုဆိုတာအသက်ငငယ်လေးပဲရှိသေးတယ်ပါတော့ဒါအခု19ဟုတ်19တဲ့နော်အဲ့တော့16လောက်ကလေးကဒီတော်လည်းအဲ့တဲ့ကိုဒါပါဝင်ခဲ့တယ်အဲ့အဲ့ရနေမှာတဆင့်ဒါလှုပ်ဆောင်လာလိုက်တာဆွဲမလျှော့ပဲလှုပ်ဆောင်လာလိုက်တာအခုဆိုထဲထဲဝင်ဝင်လုပ်နေရတဲ့အလုပ်တွေလည်းရှိလာပြီပေါ့နော်အဲ့တော့အဲ့ထဲမှာအမှတ်တရဖြစ်စရာရှိရှိရအများကြီးပဲဟုတ်လားဟိုပထမအရှိန်လုံးဝမထည့်ဘူးလုံးဝလည်းမလိုက်ဟဲ့ဒီတိုင်းမှာနောက်ပါပဲဒီဝိုင်းကူလုပ်ပြီးနောက်လည်းကြတော့ပြောတယ်ရအောင်ပြောတယ်ပြောပြီးတိတ်မကြဘူးအရှိန်လိုက်ရတယ်ရှင်းလိုက်ရအချိန်မှာဂင်းနေပါကြီးစောက်တယ်အကူလေးနဲ့တွဲစောက်ရတယ်အရှိန်မှာဆိုလို့လေအတားအငယ်ဆုံးဆိုတာတက်ရောက်ဝင်ရှာအဲ့မှာလည်းအခုတွဲဆောက်တွဲဆောက်ဆောက်ဆောက်နောက်ဝေးတော့နှိကညနေပိုင်းလောက်ကိုအဲ့ချိန်မှာကိုကလည်းဖြားနေတာဖြားနေတော့ရေချိုးခိုင်းတာမှတ်ဖြားဖြစ်နေတော့အဲ့ရေချိုးနေရင်ဒက်လိုင်းနဲ့တက္ကသလှမ်းပြစ်တာအကုန်ပြစ်တာဘိုးရွာစားပါတယ်အကုန်ပြစ်ပြေးရတာပေါ့အဲ့တုန်းကလည်းအဲ့တော့တကယ်အမှတ်တရပဲရေချိုးနေရင်ဒက်လိုင်းပြေးရပြေးပြီးအဲ့နောက်ပြီးတော့ကိုကအိမ်ပေါ်ကတနက်ကိုပြေးပြန်ယူอีกเว้ยมาอ๋อเปลี่ยนเนี่ยเปลี่ยนอีกโหอีเกียอ่ะไม่ไปได้เนี่ยไหนส่งยกไปไอ้ไดมั้ยอะหลออมัดได้ใช่มั้ยเออไตปวยเด้มาแล้วอายจ่มแก่ได้เลยใช่มั้ยบ่เนาะชุไตปวยส่วนบาแล้วตีเลยคุณน่ะบอกว่าบาเลย
ဟိုအတင်းခွင့်တောင်းပြီးလိုက်ရတယ်ဗောနော်မထည့်ချင်းတချို့ကဘယ်လိုလဲဆိုငယ်လဲငယ်သေးတခုဖြစ်သွားမှလေသူတို့ကဆိုးရင်လေအားကြောင့်မလိုက်ဟန်းလုံးအောင်ဒါပေမဲ့မနေဖို့ခွင့်တောင်းပြရတယ်ဒါပေမဲ့တိုက်ပွဲလေးရအောင်တော့တိုက်ပွဲစီကအမိနာခံရတာဗောဒါဗောဒါဗောစစ်သားတယောက်ဖြစ်သွားပြီလေနော်ဒါသူ့ဘက်သူအသက်ဘယ်လောက်ပဲငယ်ငယ်ကြီးကြီးလေနော်ဒါကြောင့်အရန်လေးလေးစားတယ်ဗောနော်ပြီးတော့အခုလိုမျိုးတွေဒါနေ့စဉ်ဒီလိုမျိုးရှင်တန်ဖြတ်တန်းနေရတဲ့အပေါ်မှာဘယ်လိုခံစားရလဲဗောနော်ဒီအနာရှင်လို့တော်လန်နေရတဲ့นี่เดี๋ยวสู่ละกูตัดနိုင်ในနေရာနေပါဝင်နေတယ်ဗောနော်ဒါကလည်းတကအဆုံးဆုံးလုံးဒီတွေးထားတဲ့လက်နက်ကင်နဲ့လမ်းစဉ်ကိုလိုက်ပြီးတော့လှုပ်ဆောင်နေတာဖြစ်တယ်ဗောနော်အဲ့တော့အဲ့လိုမျိုးလုံနေရတဲ့ပုံမှာဘယ်လိုခံစားရလဲကိုကဘယ်လိုလဲဆိုတော့စိတ်သက်ကတော့ကိုတော်လန်နေတွေးနိုင်နေတော့ဝင်ဒါပဲနော်အနေနဲ့တော်လန်နေလीလုံးဝပျော်ပျော်ကြီးတော်လန်မယ်တရားမစိတ်သက်ကြာမရှိဘူးရှိခဲ့ဘူးလားရှိတယ်စိတ်သက်တွေကခါကြက်ခဲ့ဘူးလေဟမ်ခါကြရင်အဲ့ဒါအဲ့ဒါကြီးဘယ်လိုကြော်ပြတ်ခိုင်ရရကြဘယ်လိုလဲဆိုတော့တော်လေကြီးကိုစိတ်မကုန်တချို့လူတွေကြောင့်ပေါ့အများကြီးရှိရပေါ့အိမ်ကိစ္စတွေဒါကိစ္စတွေတော့ဩပါရစီရေကြောင့်စိတ်ညစ်တာရှိရဲဒါပေမဲ့ဩငါဒီထဲဝင်ခဲ့တာပဲခိုင်ရရဘယ်လိုလဲဆိုတော့တော်လေကြီးကပြီးပန်ထုတ်ဖို့ကြောင်ပြောဘူးလေဩဒါပေမဲ့ပြန်အားယူလေငါဝင်လာတာဒီထုတ်ဖို့ကဝင်လာတာမဟုတ်တာငါဒီကောင်တော်လန်ဖို့လာခဲ့တာဆိုတော့စိတ်နဲ့အားပြန်အားမွေးအစင်ကြီးရတော့เดี๋ยวอ่ะเปลี่ยนแล้วเปลี่ยนลงมาไม่ย่าတော့ล่ะဆိုတော့စိတ်ရတယ်ရှိရဲ့อือฮึอ่าจังดูได้ป่ะจ๊ะชะจုံเว้ยจုံชะไอ้ใจดิไอ้เหล่านี้พี่เองไอ้เหล่าเนาะอะคือด่าใช้ไม่ก้าวจ๋าแล้วพี่เองขึ้นมาป่ะเนาะอธิกก็ทีละမျိုးดีแท้ก็เปลี่ยนป๋าဝင်ลาไปဆိုတော့เฉยมาชั่วห่าเนี่ยอกั่นตัดดิผิดตัวเลยเนาะဆိုတော့กูเปลี่ยนจินได้เปลี่ยนลงไม่ย่าล่ะดิป่ะเนาะกูเองตั้วจินได้ตั้วลงไม่ย่าล่ะดิป่ะเนาะไอ้เหล่านี้ณีท่านี่มากูซ้องชုံแก่ได้ห่าดิบาดิชื่อเลยป่ะเนาะซ้องชုံแก่อ่ะတော့ဒီပါအောင်ဆုံးရှုံးခဲ့ရတာပဲကြီးမာတော့ကတော့ဘာတရားကိုဆုံးရှုံးရတဲ့ကန္တာချက်ကတော့မကောင်းဘူးပေါ့အဲ့ချိန်မှာမွေးနေ့ပြီးပြီးမကြောက်ဘူးကိုမွေးနေ့ပြီးပြီးတိတ်မကြောက်ဘူးနှစ်ရက်လောက်မှဆုံးသွားဆိုတဲ့တည်းကပြန်လို့လည်းအဆင်မပြေဘူးအဆင်ပြေလားဆိုတော့လေပြန်ဖို့ကတခါဖန်ခံပြီးသွားပြီဆိုတဲ့အတွက်ကြောင့်မဟုတ်လို့ပြန်လို့လည်းအဆင်ပြေတယ်ဩအဲ့ကြောင့်ဆုံးရှုံးမှုကတော့ဒီတော်လည်းရေးထဲမှာရခဲ့တဲ့အကူရှိတယ်အကူလူတွေရောဖီလူတွေရောရှိတယ်သူတို့တွေကတော့တိုက်ပွဲထဲမှာဆုံးသွားပြီအဲ့ဘာလို့ဘယ်လိုပဲဖြစ်ဖြစ်နော်ဒါဒီလောက်ဒီအချိန်နေထိဆက်ပြီးတော့ဒါပါဝင်ပေးနေရတဲ့အတွက်တကယ်ကျေးဇူးတင်တယ်ဗောနော်အဲပြီးတော့စိတ်တယ်လည်းမကြားနိုင်ဗောနော်အဲတက်နိုင်တော့လူတွေစူးစမ်းကြမယ်ဗောနော်အဲ့တော့ဒီလိုမျိုးပဲဗောနော်ဒါညို့အခုလိုမျိုးပါဝင်နေသလိုပဲပြည်သူတွေကိုရောပြောချင်တဲ့စကားတွေပါရှိလားပြည်သူကတော့မပြောချင်လဲဆိုတော့နည်းနည်းတောက်ခံထားပေးပါဦးဗောဟုတ်တော့ဘုံမဆိုတော်လန်သေးနိုင်ပါပဲလေအားကြောင့်မို့စိတ်တက်လေလုံးဝမကြပါပါနဲ့ဟိုတချို့ဆိုရင်လည်းမတိအောင်ကူညီရတယ်တိအောင်လည်းကူညီရတယ်အဲ့လိုပြည်သူတွေရှိတယ်လို့ကြားလို့လည်းဒီလိုကြက်ကြက်ခံနိုင်တာပေါ့ဒီပြည်သူတွေမရှိရင်လည်းဒီຢာကြီးဆိုတာလည်းဖြစ်လာမှာမဟုတ်ဘူးတိတ်ပြီးတော့ဟုတ်ကဲ့ရေချင်ရေချင်ဆိုတော့ပြည်သူအင်အားပါပဲဟုတ်ကဲ့အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ရန်ကျေးဇူးတင်တယ်ပေါ့နော်ဖြေပေးရအတွက်လည်းရန်ကျေးဇူးတင်တယ်ဒီညီလေးကဒါတကယ်တမ်းပြောရင်ဒါ तू ပြောတယ်ဆိုတာ तू အပေါ်ရန်လေးပပလေးပဲပြောပြပေးရရှိသေးရပါတော့အဓိက तू ကျောင်းနဲ့စကားဆက်မိပြောတဲ့အချိန်မှာအများကြီးပဲပေါ့နော် तू ခံစားခဲ့ရတဲ့ကြောင်းတွေလည်းအများကြီးရှိတယ်ပြီးတော့16နှစ်သားအရွယ်ရဲ့အသိဉာဏ်ကဘယ်လောက်ထိမြင့်မြတ်တယ်လဲဆိုတာကိုကျောင်းအခုဒါမြင့်မြင့်မြင်ရတာပဲပေါ့နော်အဲတချို့တော်လည်းအေးကငါတို့နဲ့မဆိုင်ဘူးဆိုပြီးတော့ဒါနေသားလိုနေကြတဲ့သူတွေကိုဒီညီလေးကိုကျွန်တော်နမူနာပြချင်တယ်ပေါ့နော်အဓိကတော့ကျောင်းတွေကဒီနိုင်ငံမှာဖြစ်တည်နေတဲ့ဒီနိုင်ငံမှာဖြစ်ပျက်နေတဲ့အာဏာရှင်ရဲ့လောက်ရည်ကြီးကြောင့်မလို့ဖြစ်ပေါ်လာတဲ့ဆိုးကျိုးတွေကိုကျွန်တော်တို့အားလုံးကရင်ဆိုင်နေရကလေးလူကြီးမရွေးဘူးပေါ့နော်အဲ့တော့ကျတော့ဒီလိုမျိုးငငယ်ရွယ်နဲ့ဒါအမှန်တရားကိုနားလည်ပြီးတော့ပေါ့နော်ဓမ္မဘက်ကနေအသက်ဆုံးပြီးတော့ပါဝင်နေတဲ့ဒီလိုညီငယ်မျိုးတွေကဒီလိုမျိုးကျွန်တော်တော်လိုင်းရေးထဲမှာအများကြီးရှိတယ်ပေါ့နော်အဲ့တော့ကျတော့ဒီညီတွေအခုလိုမျိုးပါဝင်လာတဲ့အခါမှာသူတို့ဆုံးရှုံးခဲ့ရဒါမိဘအကြောင်းပြောရဲချိန်မှာသူလည်းမျက်ရည်ဝဲကျွန်တော်လည်းစိတ်မကောင်းဘူးပေါ့နော်ဒါပေမဲ့ဒါတွေကိုသူတို့ကြော်ဖြတ်နိုင်တယ်ပေါ့နော်ဒီလောက်ခက်ခဲနေတဲ့အခက်ခဲတွေကိုလည်းသူတို့ရအောင်ကြော်ဖြတ်နိုင်တယ်ဒီအသက်ရွယ်လေးနဲ့ဒီလိုရအောင်ဒါတို့ရှေ့ဆက်နေတယ်ဆိုရဲဟာကိုဒေါ်လန်ပြည်သူတွေလည်းသိစေချင်တယ်ဗောနော်အဲကြတော့ညီလေးပြောတဲ့အတိုင်းပါပဲကျွန်တော်ကဒေါ်လန်နေသေးနိုင်ပါလေဗောနော်အဲကျွန်တော်တို့အရှုံးမေးမပေးသေးလုံးဝကျွန်တော်မရှုံးဘူးဗောနော်အဲတော့ဘာပဲဖြစ်ဖြစ်ဆက်ပြီးတော့ညီပြောတဲ့အတိုင်းပဲကျုံးမယ်ကျုံးမယ်ဗောနော်ဒါပြည်သူတွေလည်းဒီညီလေးကိုဒါဟိုပါဗောနော်သူပြောတဲ့စကားလေးတွေဒါကျွန်တော်တို့တကယ်ကိုနမူနာယူရလေးစားရတယ်ဗောနော်အဲတော့ကျွန်တော်တို့အခုလိုမျိုးဆက်ပြီးတော့ပါဝင်နေမှာဖြစ်တဲ့အတွက်ဗောနော်ပြည်သူတွေလည်းစိတ်ဓာတ်မကျပါနဲ့လို့ဒီညီကလည်းပြောချင်ပါတယ်ညီလေးလည်းကျေးဇူးတင်ပါတယ်ဗောနော်အားလုံးပဲကျေးဇူးတင်ပါတယ်